Hello chicken Lisa ရဲ့ BB family မိသားစုတွေအားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာကျွန်တော်ဒီနေ့အော်တိုဘာလာ31ရက်နေ့ရဲ့ညပိုင်းသတင်းလေးတွေကိုကျွန်တော်တင်ဆက်ပေးပါမယ်နော်ဟုတ်ကဲ့ကျွန်တော်ရဲ့ baseball relation channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးလူကြီးတူရှင်သတင်း၃ပုဒ်နဲ့ကျွန်တော်စလိုက်မယ်နော်ပထမဆုံးသတင်းတစ်ပုဒ်ကတော့ကုလအထူးကိုယ်စားလှယ်နဲ့တွေ့ဆုံရေးတော်လိုင်းရေးအခြေအနေဆွေးနွေးခဲ့လို့ NUG ကပြောတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့အားလုံးသိတဲ့အတိုင်းပဲဒီအချမ်းဖက်ခေါင်းဆောင်မင်းအောင်လှိုင်နဲ့ကုလသမဂ္ဂဒီအရာရှိတယောက်နဲ့တွေ့ပြီးနောက်ပိုင်းမှာ NUG နဲ့လည်းထပ်ပြီးတွေ့ဆုံတဲ့အခြေအနေဖြစ်ပါတယ်နော်အဲ့တော့ဒီရဲ့ဆွေးနွေးပွဲမှာဘလို့တွေအဖြေထွက်လဲဘာတွေမေးခဲ့လဲဆိုတဲ့သတင်းအချက်လက်အပြည့်စုံတော့မှထွက်သေးဘူးနော်ဒါပေမဲ့လည်း NUG ဒီခေါင်းဆောင်တွေနဲ့လည်းဆွေးနွေးခဲ့တယ်ဆိုတဲ့သတင်းကိုကျွန်တော်တို့ဒီမှာပြန်ပြီးတော့ကြားရတာဖြစ်ပါတယ်နော်နောက်ထပ်သတင်းပုတ်ကတော့နှစ်မောက်တင် PDF များကိုလိုက်လွင့်စိန်ခေါ်သူစစ်မှုထမ်းဟောင်းနဲ့ပြူစောတိဇုံဝင်းနှစ်မောက်သားမွေးဟောက်ပြစ်ခတ်ခံရပြီးတိတ်ဆုပ်ဆုတဲ့သတင်းပဲဖြစ်ပါတယ်နော်ကဲအဲ့တော့တွေ့ရတိုင်းပဲဒီပြူစောတိတွေအုတ်ကြီးတွေရတော့ဗောနော်သူတို့ဘဝတွေမလွယ်တော့ပါဘူးနော်သူတို့လည်းဘသူမှကာကွယ်ပေးထားတဲ့ဟာမရှိဘောနော်အဲ့တော့ဆက်ပြီးတော့သူတို့မှိုက်တွင်းနှက်နေဦးမယ်ဆိုတော့ဒီလိုမျိုးပဲအရှင်းခံမှာဖြစ်ပါတယ်နော်နောက်ထပ်သတင်းတစ်ပုဒ်ကတော့မြန်မာရုပ်ရှင်များတွင်အိန္ဒိယနယ်ပါဟိန္ဒူဘာသာဝင်များကိုပြည့်ရည်ပြူစောကားမှုများမလို့ရဝေဖန်ထောက်ပြခဲ့သူကိုရှမ်းထိုင်အောင်ပြောက်ဆုံးနေရနေအခုစစ်ကောင်စီကဖမ်းထားဆိုတဲ့သတင်းထွက်လာတာဖြစ်ပါတယ်နော်အဲဒီတော့ဖမ်းသွားတော့ကလည်းဘာကြောင့်ဖမ်းနေဆိုတာလည်းမပြောသေးဘူးပေါ့နော်မိဒီအိမ်ကိုလည်းသူတို့ဒီမိသားစုတွေလည်းအကြောင်းမကြားပါဘူးနော်ဒီလူတို့ကဒီ speed out လုပ်တဲ့ခါကျမှပဲစစ်ကောင်စီဖမ်းသွားတယ်ဆိုတာကိုထုတ်ပြန်တာဖြစ်ပါတယ်နော်အဲဒါအမြန်ဆုံးပဲပြန်လဲလွတ်မြောက်နိုင်ပါစေလို့ဆုတောင်းပေးပါတယ်နော်အောင်ဆောင်ခါအညာမျိုးကိုပြန်လာတယ်ဆိုရင် NUG လက်အောက်ကိုဝင်ကိုဝင်ရမယ်ဆိုပြောထားတဲ့ဟာပေါ့နော်အဲဒီသတင်းနဲ့ပတ်သက်ပြီးတော့ရှင်းပြထားတယ်ဦးသိမ့်မြတ်ပြီးတော့ကျွန်တော်တစ်ချက်တော့ကြည့်လိုက်အောင်နော်မောင်ဆောင်ခါကအညာမျိုးကိုလာမယ်လို့ပြောတော့မောင်ဆောင်ခါကိုကြိုးစားပါတယ်ဒါပေမဲ့ NUG ရဲ့အမိန့်ကိုနာခံရမယ်ဆိုတော့အတန်ချက်ချင်းထွက်လာပါတယ်မကြိုးစားဘူးမလာနဲ့လို့ပြောလိုက်တာကမှတော်ပါအောင်မယ်အခုပြောလိုက်တဲ့ကြိုးစားပါတယ်ဆိုတဲ့စကားဟာဆဲလိုက်တာထက်တောင်မှပိုဆိုးပါသေးတယ်ဟိုက BBL ဟာ NUG MOD လက်အောက်ခံမဟုတ်ဘူးလို့ရှင်းရှင်းလင်းလင်းပြောထားပါတယ်ညီညွတ်ရေးကိုလည်းရှေ့ရှုမယ်လို့ပြောထားပါတယ်အဲ့ဒါကိုအမိန့်နာခံရမယ်လို့ရာဇသံပေးတယ်လို့ပြောလိုက်တာဟာတော်တော်ရန်လိုတဲ့စကားပါကျွန်တော်ကြားဘူးသမျှကြိုးဆိုပါတယ်ဆိုတဲ့စကားတွေထဲမှာအခုကြိုးဆိုပါတယ်ဟာရန်အလိုဆုံးကြိုးဆိုမှုပါပဲပိုဆိုတာကတော့အဲ့ဒီစကားကိုပြောတာဟာ NUG ရဲ့တာဝန်ရှိသူတရားရောက်ကပြောတာမဟုတ်ပါဘူး NUG လိုလားသူတရားရောက်ကပြောတာပါ မောင်ဆောင်ခါကစကိုင်းကိုလာမယ်ပြောတာပဲရှိသေးအမိန့်နာခံရမယ်လို့တက်ကနေတန့်ပြောလိုက်တာဟာရင်ဝကိုစီးပြီးတော့စောင့်ကန်လိုက်တယ်လို့ပါပဲNUG တာဝန်ရှိသူကပြောတာမဟုတ်လေတော့ NUG ကိုအပြစ်တင်တော့မဖြစ်ပါဘူး NUG နဲ့မောင်ဆောင်ခါကိုပြဿနာမတက်တက်အောင်ဂျာကဝင်ပြီးတော့ရန်တိုက်သွေးခွဲလိုက်တယ်လို့သာဖြစ်နေပါတယ်ပြဿနာတက်မဲ့စကားကနေစပြောလိုက်တာပါပဲပြဿနာကြီးနေတယ်ဟုတ်တယ်ပါပဲဒီအကြောင်းကိုပြောဖို့ရကျွန်တော်တော်တော်ဝင်လေးပါတယ်ဘာကြောင့်လဲဆိုတော့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့တော်လှန်ရေးထောက်ခံသူတွေထဲမှာအမြင်နှမျိုးကွဲနေတာဘယ်နှစ်ဘက်ကွဲနေတာကိုသိနေလို့ပါကျွန်တော်ပြောလိုက်လို့ရှိရင်လဲကြိုက်သူရှိသလိုမကြိုက်သူတွေလည်းရှိလာမှာပါအဲ့ဒါလိုသွေးကွဲစေတဲ့အကြောင်းအရာမျိုးတွေမှာဝင်မပါဝင်မပြောပဲနဲ့ရှောင်လို့သာနေလိုက်ချင်တာပါဒါပေမဲ့လဲသတင်းသမားဆိုတာကတာဝန်ရှိပါတယ်ပြောတဲ့ပြောတိုက်တဲ့စကားဆိုလို့ရှိရင်လူအမုန်းခံပြီးတော့ပြောဖို့လိုအပ်လို့ရှိရင်လဲမှန်ရာတင့်ရာကိုထောက်ပြပြောဆိုရပါတယ်အမြင်ကွဲသဘောထားကွဲတာမျိုးကိုမဖြစ်စေချင်ပေမဲ့ကွဲအောင်လုပ်တဲ့သူကလုပ်လိုက်ပါပြီစားတဲ့သူကစားလိုက်ပြီဆိုတော့မပြောလို့မရတော့ပါဘူးကျွန်တော်မပြောခင်ကတည်းကအမြင်ကွဲလွဲမှုတွေကဖြစ်နေပြီမို့လို့မပြောမဖြစ်လို့အခုပြောရတော့မှာပါမပြောရင်နောက်ဆက်တွဲဖြစ်လာစရာပြဿနာတွေပိုများလာမှာကိုလည်းမြင်အောင်မိလို့ပြောဖို့ပြောရပါလိမ့်မယ်ပြောဖို့ပူပြီးတော့လိုအပ်တာကဒီပြဿနာဟာ NUG နဲ့ BPLA နှစ်ဖွဲ့ရဲ့ပြဿနာမဟုတ်ဘဲနဲ့တော်လှန်ရေးတစ်ခုလုံးနဲ့ဆိုင်တဲ့အထွေးခေါ်ပြဿနာဖြစ်နေတဲ့အတွက်မပြောလို့မရပါဘူးမောင်ဆောင်ခါဟာ NUG ရဲ့အမိန့်ကိုနာခံတဲ့အကြောင်းအကြောင်းအမျိုးမျိုးပြပြီးတော့ပြောဆိုထားတာကိုတွေ့ရပါတယ်အဲ့ဒီအကြောင်းတွေကိုနောက်ပိုင်းမှာကျွန်တော်တစ်ချက်ချင်းတုံ့ပြန်ရှင်းလင်းပါမယ်မောင်ဆောင်ခါကိုစားရှင်းလင်းမှာမဟုတ်ပါဘူးပြည်သူအကျိုးစီးပွားကိုရှေ့ရှုပြီးတော့ပြည်သူတွေမှန်မှန်ကန်ကန်တွေးခေါ်စဉ်းစားရလွယ်ကူအောင်လို့ရှင်းလင်းပြောဆိုမှာပါအမိန့်နာခံတဲ့အကြောင်းပြောဆိုချက်တွေကိုကျွန်တော်တစ်ချက်ချင်းပြန်ပြီးတော့မရှင်းခင်မှာမောင်ဆောင်ခါကိုအမိန့်နာခံဖို့ဖီအားမပေးတဲ့အကြောင်းအထင်ရှားဆုံးအခိုင်အလုံဆုံးအချက်တစ်ချက်ကိုကျွန်တော်ထောက်ပြပါမယ်။တကယ်တော့အဲ့ဒီအချက်တစ်ချက်ထဲနဲ့တောင်မှလုံလောက်ပါတယ်။မောင်ဆောင်ခါကို NUG ရဲ့အမိန့်နာခံဖို့ဘာကြောင့်ဖီအားမပေးတဲ့လဲဆိုတော့မောင်ဆောင်ခါဟာ NUG MOD ရဲ့လက်အောက်ခံအဖွဲ့မဟုတ်ဘူးလို့ရှင်းရှင်းလင်းလင်းပြောထားလို့ပါပဲ။
တော်လိုင်းအဖွဲအချင်းချင်းမှာလက်အောက်ခံအဖြစ်မဝင်ကျင်တဲ့အဖွဲကိုအတင်းအဓမ္မအကြောင်းအမျိုးမျိုးပြချိမ့်ချောက်ပြီးတော့လက်အောက်ခံလုတ်ခိုင်းတာဟာမလုတ်တဲ့အရာမလုတ်ကောင်းတဲ့အရာတော်လိုင်းရဲ့သမားကျင့်ဝတ်နဲ့မညီညွတ်တဲ့အရာဖြစ်ပါတယ်တော်လိုင်းရဲ့သမားတို့ရဲ့ကျင့်ဝတ်တွေထဲကတစ်ခုကတော်လိုင်းရဲ့သမားအချင်းချင်းကြီးနိုင်ငယ်ညင်းဘိုးကျစုံမမှုမလုတ်ရပါဘူးကြီးသူကငယ်သူကိုလက်အောက်ခံအဖြစ်အတင်းအဓမ္မမတွတ်သွင်းရပါဘူးတော်လိုင်းရဲ့သမားကောင်းမှန်ရင်အဲ့ဒါလို့မလုပ်ပါဘူးအဲ့ဒါလို့လုပ်ရင်တော်လိုင်းရဲ့သမားကောင်းမဟုတ်ပါဘူးဗမာတော်လိုင်းရဲ့အဖွဲအစည်းတွေတခုတည်းသော COC အောက်မှာရှိရင်ကောင်းတယ်လို့ပြောတာကိုလက်ခံပါတယ်ဗမာတော်လိုင်းရဲ့အဖွဲအစည်းတွေသာမကပါဘူးတနိုင်ငံလုံးမှာရှိတဲ့လူမျိုးပေါင်းစုံတော်လိုင်းရဲ့အဖွဲအစည်းတွေအားလုံးတခုတည်းသော COC အောက်မှာရှိလို့ရှိရင်အကောင်းဆုံးပါပဲအဲ့ဒါကြောင့်တပ်ပေါင်းစုဖွဲ့ဖို့ကြိုးစားကြပါလို့တိုက်တွန်းနေကြတာပါဒါပေမဲ့တပေါင်းစုဖွဲ့မှုမာမိတ်ပြုမှုပေါင်းစည်းမှုညီညွတ်မှုရဲ့အခြေခံမှုဟာဒန်းတူညီတူသဘောထားမှုတရားမျှတမှုအပြန်အလှန်လေးစားမှုတဦးနဲ့တူယုံကြည်မှုအပေါ်မှာတည်ဆောက်ရပါတယ်ဟုတ်တယ်အဲ့ဒါလိုတည်ဆောက်မှလည်းခိုင်မာပါတယ်ခိုင်မြဲပါတယ်တနက်ပြငါအောင်ဝယ်ဆိုတဲ့ဤမျိုးနဲ့ဘယ်တော့မှတော်လိုင်းရဲ့အဖွဲ့တွေကိုပေါင်းစုလို့မရနိုင်ပါဘူးမောင်ဆောင်ခါကိုလက်အောက်ခံဝင်ဖို့ဖီအားမပေးတဲ့အကြောင်းကိုစကားအရပြောရမယ်ဆိုလို့ရှိရင်စကားတစ်ခွန်းပါပဲမောင်ဆောင်ခါက NUG MOD ရဲ့လက်အောက်ခံအဖွဲ့မဟုတ်ဘူးလို့ရှင်းရှင်းလင်းလင်းပြောထားတဲ့အတွက်အတင်းမလုပ်တင်ပါဘူးအနှစ်သာရအားဖြင့်ပြောရမယ်ဆိုလို့ရှိရင်နှစ်ချက်ရှိပါတယ်နံပါတ်1အချက်ကမောင်ဆောင်ခါတို့အဖွဲ့ဟာတော်လန်ရေးအဖွဲ့ဖြစ်တယ်နံပါတ်2အချက်ကသူတို့က NUG MOD ရဲ့အမိန့်ကိုမနာခံခြင်းဘူးဒါဟာလုံလောက်နေပါပြီအဲ့ဒါဆိုရင်သူတို့ကိုအတင်းကျပ်အမိန့်နာခံဖို့ပြောတာမျိုးမလုပ်တင်ဘူးမလုပ်ရဘူးကျင့်ဝတ်တိတ်ခါကိုရိုသေလေးစားတဲ့တော်လိုင်းရေးသမားကောင်းဆိုလို့ရှိရင်အဲ့ဒါမျိုးမလုပ်ရပါဘူးအဲ့ဒါမျိုးလုပ်ရင်တော်လိုင်းရေးသမားကောင်းမဟုတ်ဘူးအဲ့ဒါမျိုးလုပ်တဲ့တော်လိုင်းရေးသမားဟာဘယ်တော့မှအောင်မြင်မှုရမှာမဟုတ်ပါဘူးအဲ့ဒီတော့တချို့ကပြောကြပါတယ် NUG PDF ထဲဝင်ပြီးသားတက်ကောင်းဆောင်တွေကပါအသီးသီးဒဇင်ထောင်ပြီးတော့အားလုံးကစစ်ဦးစီးချုပ်လှုပ်ချင်ကုန်ကြပါလိမ့်မယ်အဲ့ဒါဆိုရင် NUG PDF ရဲ့စုဖွဲ့မှုပျို့ကွဲသွားလိမ့်မယ်လို့ဆိုပါတယ်ခေလူငယ်တွေရဲ့နားထဲကိုရှော့ကနေဝင်အောင်ခေစကားနဲ့ပဲပြောလိုက်ပါမယ်အဲ့ဒါကတော့မင်းတို့စောင့်ကြောင်းလေ BBLA နဲ့ဘာဆိုင်လို့လဲကို့အဖွဲ့တွေကွဲမှာဆိုလို့သူများအဖွဲ့ကိုကို့အောင်ခုလုံးရမယ်လို့ပြောနေတာဟာတရားပါရဲ့လား BBLA နဲ့ဘာမှကိုမဆိုင်တာပါသူတို့ကွဲကျင်လို့ရှိရင်သူတို့ဒဇင်ထောင်ကျင်လို့ရှိရင်သူတို့ဘာသာထောင်ကိုထောင်မှာပါအတင်းဆွဲထားလို့မရပါဘူး BBLA သူ့ဘာသာတရားရက်ရက်မရက်ရက်တခြား PDF တွေအနေနဲ့သူတို့ဆုံးဖြတ်ချက်နဲ့သူတို့ဘာသာရက်ချင်ရက်မယ်သူတို့ဘာသာပေါင်းချင်ပေါင်းမယ်သူတို့ဘာသာလုပ်ပါပါတော်လိုင်းရဲ့သမားအချင်းချင်းပေါင်းစည်းညီညွတ်မှုဟာမိမိသဘောအလျောက်စန္ဒအလျောက်ကြီးကြီးပြူပြူပေါင်းစည်းညီညွတ်မှုမျိုးသာဖြစ်ရပါတယ် voluntarily ပေါင်းစည်းရပါတယ်အတင်းအဓမ္မလက်အောက်ခံတွတ်တွင်းခြင်းကိုဗရိတရစ်အာနာရှင်များကသာလုပ်လို့ရှိပါတယ်ဟုတ်ကဲ့ဒါကဥသိမ်းမြေပြီလို့ရှိပါတယ်နော်အဲ့တော့ဥသိမ်းမြေပြောတာထပ်ပြီးတော့ရှိသေးတယ်ပေါ့နော်ဒါအတော်လေးပဲကျွန်တော်ပြပေးတာဖြစ်ပါတယ်အရှေ့ကိုကြည့်ချင်တယ်ဆိုရင်တော့ဦးသိမ်းမြင့်ရဲ့ channel ဖြစ်တဲ့ TM Media မှာတောင်းယူမှကြည့်လို့ရပါတယ်ခင်ဗျာအဲ့တော့ဦးသိမ်းမြင့်ရဲ့ဒီတုံ့နှက်ထားတာရမ်းပဲကောင်းပါရဲ့နော်အဲ့တော့လက်နဲ့ပြပြီးတော့အာနာတွေပြပြီးမှလူတစ်ယောက်ကိုတိမ့်တွင်းလို့မရဘူးနော်ဒါပေမဲ့တခုတော့ရှိတယ်ကျွန်တော်တို့အားလုံးလိုတဲ့လိုချင်တဲ့ပေါ့နော်ဒီတပ်ပေါင်းစုဆိုတာတော့မှန်တော့မှန်တယ်ဒါပေမဲ့ဒီလိုလက်နဲ့ကင်မှာချင်းချောက်ပြီးမှဒီအမိတ်တွေနဲ့ပြောလို့တော့မရဘူးပေါ့နော်အဲ့တော့ respectly ပေါ့နော်လေးစားသမှုပြုရမယ်ပြီးတော့စီယုံတိမ့်တွင်းနိုင်ဖို့လိုတာပေါ့နော်အဲ့တော့ဒီခေါင်းဆောင်တွေအရေးချင်းဒီပေါ်မှာပေါ်ပါပဲเนาะ तू ဘလောက်စီးယုံနိုင်လဲစီးယုံနိုင်နေဆိုရင်တော့ဘာလို့မစွာတော့ပါလာမှာပဲလေเนาะအဲ့တော့မစီးယုံနိုင်လို့လက်နဲ့ကင်ပြီးလုပ်မယ်ဆိုရင်တော့ဒါတော့မဖြစ်သေးဘူးเนาะဒါတော့ဒါကိုဦးသိမ်းမြတ်ကလည်းပြန်မရှင်းပြတာဖြစ်ပါတယ်เนาะဟုတ်ကဲ့ရမ်းမဲကောင်းပါတယ်ဘာပြောကျွန်တော်တို့တော့ဒီ BBL ဒီမောင်ဆောင်ကတက်တွေပြန်လာတာကျွန်တော်တို့လည်းကြိုးစားပါတယ်เนาะအမြန်ဆုံးဒီညမြင်မှာစစ်စင်ကြီးကြီးမမတွေပေါ်ဆောင်နိုင်ပါစေလို့လည်းဆုတောင်းပေးပါတယ်เนาะဒီကျုပ်ပင်ကောက်ပါမယ်နော်မိဘမေအကြောင်းနေစီနစ်ခံရတဲ့တင်းနဲ့ပတ်သက်ပြောထားတယ်ကိုစီရဲ့တင်းနဲ့နားထောင်ကြည့်လာအောင်နော်စစ်ကောင်စီတွေဘယ်လောက်ရုံမှာလဲဆိုတော့တိုင်းကျုပ်ပင်ကောက်မြို့နယ်တင်းခေရရင်ယူဟာမိဘမေအကြောင်းကိုနော်ဘကိုတိုင်းကျုပ်ပင်ကောက်မြို့နယ်ဒီအော်တိုဘားလ29ရက်နေ့ကဘကိုတိုင်းကျုပ်ပင်ကောက်မြို့နယ်တင်းခေရရင်ယူဟာမိဘမေအကြောင်းကိုစစ်ကောင်စီတပ်သားတွေကဝင်ရောက်စီးနင်းပြီးတော့တောင်းမှရှိတဲ့ကိုတန်းဆယ်တန်းအရွယ်ခလေးတွေနဲ့လုတ်ကင်ကူညီပေးနေတဲ့အမျိုးသမီးငယ်တွေအပါအဝင်လူပေါင်း40လောက်ကိုမတရားဖမ်းဆီးလို့ဆိုတဲ့ဒိမ့်မဲ့ဖြစ်တယ်။ဘကိုတိုင်းကျုပ်ပင်ကောင်းမြို့နယ်တင်ခရံရွာမှာရှိတဲ့မိမမဲ့ Pride စာပင်ကျောင်းမှာမိမမဲ့ကလေးတွေကိုပြုစုပညာသင်ကြားပေးနေတဲ့ Pride ကျောင်းတစ်ကျောင်းမှာဖြစ်တယ်။အဲ့ဒီကျောင်းမှာရှိတဲ့ကိုတန်းဆယ်တန်းအရွယ်ကလေးတွေအပါအဝင်ဒီကျောင်းကနေကူညီထောက်ပံ့ပေးနေတဲ့ကလေးသူငယ်40လောက်ကိုစစ်က
ကောင်စီတပ်ဖွဲ့ကဝင်ရောက်စီးနင်းတက်ဆွဲလိုက်တာဖြစ်တယ်လက်ရှိအချိန်ဒီတက်ဆွဲထားပြီးအဲ့ဒီကလေးတွေအားလုံးကိုဖမ်းဆီးထားတယ်ကလေးတွေနေမဟုတ်ဘူးကိုကြီးလောက်ကင်ပေးတဲ့လူတွေကိုပဲဖမ်းထားတာနော်အဲ့တော့ကျွန်တော်တို့တွေဟာဘာကြောင့်တော်လှန်ရို့တော်လှန်တင့်လဲဆိုတာကြည့်လိုက်ကိုနေရောင်အခက်မတင့်ဝင်စီဒီနေရောင်အခက်မတင့်ဝင်စီဘယ်အရာဝမနော်တရားနီးလန်းဆိုတာမရှိဘူးပေါက်ပန်း40လောက်ချင်တိုင်းလုပ်နေတဲ့ကောင်းတယ်အခုမိမမဲ့ပရိဒတ်ကြောင့်မဝင်ရောက်စီးနင်းတက်ဆွဲထားပြီးတော့ရုပ်မှာနော်အဲ့ဒီခလေးမလေးတွေကိုမဒိန်ကျင့်နေတဲ့ကျင့်မယ်နော်ကောင်လေးတွေဆိုရင်လည်းထုထောင်းရိုက်ပုတ်ပြီးတော့နှိမ့်ဆက်တက်ပြန့်ရင်တက်ပြန့်မယ်ပြီးလို့ရှိရင်စစ်သားစုဆောင်ရင်းနဲ့ထည့်ပြီးတော့ရှစ်တန်းအသင်းပုတ်ပြီးအသေးခံခိုင်းအောင်မယ်နော်အဲ့ဒီခလေးတွေနေမှာကိုယ့်ရဲ့တူလေးတားလေးဖြစ်ခဏလေးလောက်ပဲခံစားကြည့်လိုက်ပါတော်လှန်ရေးစိတ်သက်ဆိုတာအဲ့ဒါပြကျွန်တော်တို့နော်တချို့တလေကလေကပ်ပေါ်ပေါ်လေးစော်ကားတယ်တော်လိုင်းလုံနေတူအာမင်းတို့ခွက်ခောက်တွေပါရင်ထဲမှာခံစားချက်နဲ့အလုံလုံနေရတာပြတာပါနော်အဲ့ဒါပဲအဲ့ဒီလိုခဏလေးကိုချင်းစာကြီးကျွန်တော်တို့ကအဲ့ဒီကိုချင်းစာစိတ်တွေညာအကြီးတဲ့အတွက်ဒီတော်လိုင်းရင်းမှာခြေစုံပစ်ပြီးပါဝင်တဲ့အချိန်ရောက်လာတာနော်အဲ့တော့အဲ့ဒီကလေးတွေညာမှာငတ်သားလေးငတ်သမီးလေးငတ်တူလေးငတ်တူမလေးတို့ခဏလေးပဲဒီဗီဒီယိုနားထောင်တဲ့လူတွေအနေနဲ့ခံစားကြည့်ပေးပါခံစားနိုင်တာအဲ့အဲ့ဒါပဲဒါကြောင့်မလို့ဒီလိုစီးမဲ့ကမ်းမဲ့ဥပဒေမဲ့ဘောင်မဲ့အရင်အဆိုင်အောက်တန်းစားတွေကောင်းပြီးအုတ်ထုတ်တာကိုခမားတို့ကျွန်တော်တို့လယ်စင်းပေးလိုက်မှလားရအောင်တော်လှန်ကြမှလားဒီတပွဲကနောက်ဆုံးပွဲပဲကျွန်တော်တို့ဒီတပွဲကိုနိုင်အောင်တိုက်ရင်တိုက်မတိုက်လို့ရှိရင်လားနောက်မျိုးဆက်ကိုမွေးထားတဲ့တာသမီလက်ထက်တာမမျော်မှန်းနဲ့ဖြစ်နေတော့ဟုတ်တယ်ကြီးလက်ထက်တာမမျော်မှန်းနဲ့ဘူးမြစ်လက်ထက်တော့ကြာလို့ရှိရင်အဲ့လိုတိုင်းရွှေတို့ကောင်းမျိုးကအตาလေးအယောင်ပြပြီးတော့ရွေးကောက်ပွဲလုပ်ပြီးတော့ဒီမိုကရေစီထွက်ပေါက်ရှာရင်ရှာလိမ့်မယ်ဘလို့မှမလုပ်မတတ်နိုင်တဲ့အဆုံးကြိုင်အဲ့ဒီအချိန်လောက်ကြာရင်လည်းအခုလိုနိုင်ငံမကြံတော့ဘူးဘာလို့ဆိုတော့နေဝင်းလက်ထက်မှာအပင်ခုတ်ရောင်းတယ်တန်းရွှေလက်ထက်မှာမြေကြီးတူးရောင်းတယ်ဟုတ်တယ်မလားကုန်းပြီးတိုင်းပြည်မှာကုန်းပြီးအဲ့တော့ကျွန်တော်တို့စေအောင်ထုတ်ရေးတာဒီကောင်တွေလက်ထက်မှာအာနာတို့မတရားတဲ့ကောင်တွေလက်ထက်ကိုအာနာထတ်ထက်လိုက်မယ်နောက်ထပ်နှစ်ပေါင်း20အစိတ်ရေတူးစရာလည်းမရှိတော့နိုင်ငံလိုက်ရောင်းသားဖို့ပဲရှိတော့တယ်နော်အိုမနေ့ကျော်နေအိမ်တိုင်းချွတ်ရောက်မှုပဲရှိတော့တယ်အဲ့တော့အဲ့လိုကောင်တွေကိုထဲလိုက်မယ်ဆိုရင်မြန်မာပြည်မှာလူဖြစ်ဖို့မစင်းစားကြနဲ့နော်ဒါကြောင့်မလို့အရှင်းမှာကျွန်တော်ပြောခဲ့သလိုတော်လှန်ရေးကိုကိုနဲ့မဆိုင်သလိုနေတဲ့စိတ်ဓာတ်တွေကိုပြင်ပေးကြပါတော်လှန်ရေးမှာတထောက်တနေရကနိုင်တော့လုပ်ပေးပါအဓိကလိုအပ်နေတာဒီငွေပါပဲအဲ့ဒီငွေရဖို့အတွက်ကိုကိုတိုင်းထဲဝင်နိုင်တာဖြစ်နိုင်မယ်ဆိုရင်တော့ထဲဝင်တဲ့ဒါတဲ့ဆိုင်ကိုကိုတိုင်းဥဆောင်ပြီးကောက်ခံတဲ့နေရာပေါင်ဝင်ပေးတာကပေါ်ရည်ကြီးပါလေတော်တိုင်းအတွက်เนาะတကယ်လိုအပ်နေတာ3နှစ်ကျော်4နှစ်တော့ဝင်လာတာအားကြိမ်မရှိလို့ပဲဒါပဲဟုတ်တယ်မလားဒါရှိလို့ရှိရင်ပြီးတယ်เนาะအခုရဲဘော်တွေဒီနေ့သခိုင်းမှလာလို့တင်တဲ့စင်းမွန်းတစ်ခုရှိတယ်เนาะစင်းနဲ့တင်တဲ့ရဲဘော်ရဲ့ထောက်မှတ်တောင်မှလက်နဲ့မတက်စင်ပြီးနိုင်ဒါအခက်ခဲလေဒါကြောင့်မို့လို့ကိုလုံးကိုလုံးမယ်ကိုစည်းဘွားကိုလုံးမယ်เนาะနိုင်တော့ကိုထက်ဒါမို့လို့ရှိရင်အော်ဒါတွေကျွန်တော်တို့လိုမျိုးခံစားချက်နဲ့ကိုချင်းစာတရားတွေနဲ့အခုတက်ခံဆက်ခံသိတဲ့လူတွေကိုတွေးတားဆိုတဲ့လူတွေခံစားချက်နဲ့ခံစားပြီးတော့တကယ်တော်လှန်ရေးကိုစိတ်ပါလေလှုပ်ထင်တာတော်လှန်ရေးနေရာထောက်ဖို့နေရာဝင်တာထောက်ဖို့တွေအများကြီးလိုအပ်ပါတယ်နော်တကယ်တော်လှန်ရေးမှာလိုနေတာဒီစနစ်တကျလုပ်မဲ့ထောက်ဖို့တွေလက်ရှိထောက်ဖို့တွေအင်အားနဲ့နောက်ထပ်ဆယ်ဆထပ်တိုးလို့ရှိရင်ကျွန်တော်တို့အတွက်ပိုအကျိုးရှိပါတယ်ကဲဒါတော့ကိုစီရဲ့တင်လေးဖြစ်ပါနော်အဲ့တော့ချိုးပင်ကောက်မှာမိဘမိတ်အကြောင်းကိုစီးနှင်းထားတဲ့သတင်းကတော့တော်တော်လေးကိုပေါ့နော်ဒီစစ်ကောင်စီရဲ့ရုပ်မှန်မှုမြင်တွေ့ရတယ်ပေါ့နော်မိဘမိတ်အကြောင်းတော့မှမချန်ဘူးပေါ့နော်ဒီလောက်တိရုပ်မှားတဲ့စစ်ကောင်စီတက်ပဲဖြစ်ပါနော်အဲ့တော့ဘလို့တွေထပ်ပြီးတော့ရုပ်မှားအောင်မလဲဆိုတာကတော့ကျွန်တော်တို့ထပ်ပြီးတော့ကြည့်အောင်ပေါ့နော်ဒီကောင်တွေကဒီကောင်တွေအဲ့အကြောင်းမရှိမှာပဲသူတို့ရဲ့အုပ်ချုပ်မှုစနစ်တွေပြက်စီးသွားမှာပဲဒါတွေပျောက်သွားမှာဖြစ်ပါနော်နိုဝင်ဘာလထဲမှာမင်းအောင်လိုင်ကတရုတ်နဲ့တွေ့ဖို့အစီအစဉ်ရှိတယ်ပေါ့နော်အဲ့တော့တရုတ်ကပေါ့နော်မင်းအောင်လိုင်ကိုခေါ်ထားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ UNG ကဒီမခေါ်ဖို့ပေါ့နော်ပြောအကြေညာချက်ထုတ်ထားတဲ့ဗီဒီယိုအတိုလေးကျွန်တော်ကြည့်လောက်နော်ဟောမှာတော့အကြမ်းဖက်စစ်ကောင်းဆောင်မင်းအောင်လိုင်နိုဝင်ဘာလထဲမှာတရုတ်နိုင်ငံကအင်ရှင်နေတဲ့ကျင်းပတဲ့မဲခေါင် sub region အစည်းအဝေးကိုတက်ရောက်ဖို့အတွက်တရုတ်နိုင်ငံကိုသွားမယ်ဆိုတဲ့သတင်းတွေမီဒီယာတွေကတစ်ဆင့်သိရှိရပါတယ်တရုတ်နိုင်ငံဘက်ကတောင်ဝင်ရှိသူတွေအင်းတွေကတော့တိတိကျကျပြောကြတော့မတွေ့ချင်သေးပါဘူးဒါနဲ့ပတ်သက်ပြီးကျွန်တော်တို့ရဲ့ရည်ရည်ချက်ကျွန်တော်တို့ရဲ့အမြင်တချို့ပြောပြချင်ပါတယ်အမျိုးသားညီညွတ်ရေးအစိုးရရဲ့တရုတ်နိုင်ငံနဲ့ပတ်သက်တဲ့သဘောထားကို2024ခုနှစ်ဇန်နဝါရီလဆန်းမှာနိုင်ငံခြားရေးဝန်ကြီးဌာနကအတိအလင်းထုတ်ဖော်ကြေညာထားပြီးသားဖြစ်ပါတယ်
နိုင်ငံချင်းချင်းချစ်ချည်ရေးပြည်သူအချင်းချင်းဆက်ဆံရေးအင်းကြီးကြောင်ပိသားစွာရပ်တည်ဖို့တရုတ်နိုင်ငံတနိုင်ငံတည်းသာရှိတယ်ဆိုတဲ့မူဝါဒစရှိသဖြင့်တို့ကိုကျွန်တော်တို့ကြဲကြဲပြတ်ပြတ်ပြောထားပြသားဖြစ်ပါတယ်အဲ့ဒီအတိုင်းအဲ့ဒီမူဝါဒအတိုင်းကျွန်တော်တို့ဆက်လက်တည်ရပ်တည်နေပါတယ်တရုတ်နိုင်ငံအင်းအားကြီးအင်းကြီးချင်းကောင်တူလို့ကျွန်တော်တို့သဘောထားရှိပါတယ်တစ်ချိန်တည်းမှာအကြမ်းဖက်မင်းအောင်နိုင်ကိုတရုတ်နိုင်ငံလာဖို့ဖိတ်ကြားတယ်ဆိုတာကြားသိရတာကျွန်တော်တို့အနေနဲ့စိတ်မကောင်းစိုးရိမ်ပူပန်မှုဖြစ်မိပါတယ်မြန်မာနိုင်ငံမှာပဋိပက္ခတွေဖြစ်မတည်မငြိမ်မှုတွေဖြစ်အောင်ဖန်တီးနေတဲ့လူသက်အကြမ်းဖက်သမားကြီးမင်းအောင်နိုင်ကိုဖိတ်ခေါ်တယ်ဆိုတဲ့သတင်းတော်မှန်ခဲ့ရင်တော့ဖိတ်ခေါ်မှုကိုပြန်လဲသုံးသပ်ပြင်မယ်ဆိုတာထင်မြင်မိပါတယ်ကဲဒါတော့เนาะဒီမြန်မာနိုင်ငံသွားမဲ့ခီးစဉ်နဲ့ပတ်သက်ပြီးအယူကြီးကကန့်ကွက်ထားတဲ့ဒီသတိပေးထားတယ်ပေါ့နော်တရုတ်ကိုသတိပေးထားတဲ့ကြည်ညာချက်လေးဖြစ်ပါရဲ့နော်ရက်ပိုင်းမှာပေါ့နော်ဒီကုလသမဂ္ဂဒီရာရှိတယောက်ကမင်းအောင်လည်းလာတွေ့တယ်ပေါ့နော်တွေ့ပြီးမှသူတို့ဘာတွေပြောထားလဲဘယ်လိုမျိုးကြည်ညာဘယ်လိုမျိုးဒီတဘောထားနေရှိလဲဆိုတာကိုပြောထားတဲ့ကြုံမြင်ပြီးဒီချက်လောက်ကြည့်ကြအောင်နော်အာကုလသမဂ္ဂတွေ့ရမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်မစ်ဂျူလီဗစ်ရှော့ပေါ့နော်ဒါဩစတြေးလျရဲ့ဩစတြေးလျရဲ့ဝန်ကြီးတစ်ပါးဖြစ်ခဲ့ဝန်ကြီးကောင်းဖြစ်ခဲ့ဘူးသူမစ်ဂျူလီဗစ်ရှော့ကပေါ်ကြည့်ကြည့်မြောင်းလည်းဒီတွေ့ခွင့်ရခဲ့ပါတယ်ဆိုပြီးတော့အော်တိုဘာ29ရက်နေ့မနေ့ကကုလသမဂ္ဂမှာထုတ်ပြောလာတယ်ကျွန်တော်တို့အန်အောပါတယ်ဂျူလီဗစ်ရှော့ကပေါ်ကြည့်ကြည့်နဲ့တွေ့ခွင့်ရတယ်ဆိုတော့ကျွန်တော်တို့အန်အောပါတယ်သတင်းတွေကလုံးဝတုံ့သိလုံးတဲ့အခါအန်အောသွားတယ်တကယ်ပါလုံးဝအန်အောပါတယ်လုံးဝ surprise ပဲနော်ဆိုတော့ပေါ်ကြည့်ကြည့်သူတို့ not surprise တခုရှိရနော်အဲ့ဒါဘာလဲဆိုတော့အန်ယူဂျီနဲ့လည်းတွေ့သွားတယ်ဆိုတာနော်သူတို့မသိလိုက်ဘူးဒီမြောင်းလိုက်နေဒီကုလသမဂ္ဂမြန်မာနိုင်ငံသားထုကိုယ်စလေဆိုလို့ကို့အစောတော့ကနော်လေးဟင်စာတခါတူဦးတယ်နောက်ကြားမှာတယောက်ပေါ်လာတယ်မတွေ့ရဘူးမတွေ့တော့ဘာလို့ဆိုတော့ပထမဆုံးတယောက်လုတ်သွားတာကနောက်လူတွေကိုတွေ့ချင်စီမရှိအောင်ဖြစ်သွားစေခဲ့တဲ့အတွက်ဘိုးလူမကြီးတော့မတွေ့ဘူးမတွေ့ဘူးတွေ့ခွင့်တောင်းလည်းမတွေ့ဘူးဖြစ်ကုန်အဲ့တော့အခုနောက်ဆုံးအခုခတ်လိုက်တဲ့ပြီးခဲ့တဲ့ April လကမှာစခန်းလိုက်တဲ့ဒီဂျူလီဗစ်ရှော့ကဘိုးလူမကြီးနဲ့နေပြီးတော့မှတွေ့သွားတွေ့ခဲ့ပါတယ်ဆိုတော့သူပြောတယ်ကိုယ်တိုင်သီးသန့်တွေ့ခဲ့ပါတယ်ဒါပေမဲ့အဲ့တော့နောက်ဆက်ကလည်းပြောဘူးဂျူလီဘစ်ရှော့ကိုတိုင်းဒုတ်ဆိုမီဒီယာမှာပြီးတော့ထုတ်ပြောလိုက်တယ်ထုတ်ပြောလိုက်တဲ့ခါကျတော့ကျွန်တော်တို့ကပေါ်ချုံမှုကြီးနဲ့ဂျူလီဘစ်ရှော့ရဲ့ဒီတွေ့ဆုံမှုကိုဟိုကုလသမဂ္ဂရဲ့တွေ့မှုချုပ်ရဲ့သူကိုယ်စားလှယ်နဲ့ပေါ်ချုံမှုကြီးနဲ့တိစားတွေ့ဆုံမှုကိုဘလောက်တောင်သူတို့တင်လျှို့ဝှက်ထိတ်တန့်အဆင့်တတ်မှတ်ချက်ဘလောက်တောင်ထားတယ်တော့မသိဘူးပေါ့နော်အဲ့လောက်ကြီးဖြစ်သွားတယ်ဘာလို့ဆိုတော့ဟိုအမျိုးသမီးပြန်သွားပြီလို့ဟိုဘက်ကုလသမဂ္ဂရောက်တော့မှဒုတ်ဆိုထုတ်ပြောတော့မှကျွန်တော်တို့သိရတယ်ပြီးတော့ရိုက်တာတို့ပါတို့ရူတာလားမသိဘူးအဲ့အဲ့ဒါကဘာလို့ရေးတယ်ကွအဲ့ဒါကရိုက်တာလို့မသိဘူးပြထားပါတော့ရိုက်တာပေါ့ကျွန်တော်အဲ့တော့အဲ့ဒီကပေါ်ပြတော့မှသာကျွန်တော်ကသိရတယ်ဟာကျမ်းလိုက်လားဟိုဒီဘက်ကလုကောတာကျမ်းတယ်ဗျနှစ်ဖက်သူတို့နှစ်ဖက်ဒီတွဲဆုံမှုကိုစီစဉ်သွားတာတော်တော်ကိုပြီလုံးတယ်ကျွန်တော်လည်းမပြောတတ်ဘူးပြီတော်တော်ပြီလုံးတယ်ပြီလုံးတဲ့ခါကျတော့ဩလို့ဘာပြောပြောဒီနောက်ကွယ်မှာတခုခုတော့ရှိနေလိမ့်မယ်အပေးတို့ရှိနေမယ်ကျွန်တော်တွေးတာဖြစ်လာနောက်တစ်ခုကဂျူလီဘစ်ရှော့ကလာသွားတဲ့အချိန်မှာသူကဒီတွေ့သွားတဲ့အချိန်မှာဗိုလ်ချုပ်ကြီးမင်းအောင်လိုင်ကိုသူပြောတယ်ပေါ့ဗျာဒါပေမဲ့ဗိုလ်ချုပ်ကြီးတို့ဘက်ကဘာပြောလဲတော့ကျွန်တော်မသိဘူးเนาะဗိုလ်ချုပ်ကြီးမင်းအောင်လိုင်ကိုဂျူလီဘစ်ရှော့ကသူပြောတယ်ပေါ့အဲသူတို့ကပြောခဲ့တယ်ပေါ့အဲ့ဒါဘာလဲဆိုတော့ဒီလိုရှင်နားလဲအောင်ပြောရပါဗျာနော်ဘာလဲဆိုတော့တစ်ဖက်ဖက်ကအပြတ်သက်နိုင်ရမယ်ဆိုတဲ့စိတ်ဓာတ်မျိုးနဲ့ဟိုနိုင်ငံရေးဆက်မှုမအောင်ဘူးဒါမျိုးသဘောမျိုးပြောတယ်ပြောချင်တာဗျာကျွန်တော်တို့အခုလက်ရှိနိုင်ငံခင်းချင်းမှာစစ်တပ်ကဖြစ်ဖြစ်ဟိုဘက်က PDF တွေ NUG တွေဘက်ကဖြစ်ဖြစ်ငါတို့အပြတ်သက်ကိုနိုင်မယ်အပြတ်ကိုချမယ်အပြုတ်ကိုချမယ်အပြုတ်ကိုတိုက်မယ်လုံးဝစစ်စစ်ဆင်ခြင်းမလုပ်ဘူးဆိုတဲ့တဖက်ဖက်ကိုအပြုတ်တိုက်မယ်ဆိုတဲ့ခေါင်းစဉ်ကြီးနဲ့တွေ့နေတာဒီကနတ်သားကဘက်ကသာသူ့ဆုံဆုံးလို့ကိုနန်းချောင်းကိုဖွင့်ထားခဲ့ပြီမဲ့ကိုဘကျေနော်အဲ့လိုပြောင်းလဲပြောင်းစားပြောချင်လို့သူတို့ကတမင်လျှောက်ပြီးသတင်းလွှင့်တယ်နော်ကိုဘကကျတော့အပြုတ်ကိုဆော်မယ်ဆိုတဲ့နန်းချောင်းတွေ့လာတယ်အဲ့တော့သူကဒီတဖက်ဖက်ကအပြုတ်တိုက်လို့ရတယ်ဆိုတဲ့ပုံစံမျိုးနဲ့မလုပ်ဘူးဆိုတာမျိုးတွေပေါ့ဗျာအဲ့ဒါမျိုးတွေမကောင်းဘူးဆိုတာမျိုးတွေသူကပြောခဲ့တယ်ပေါ့ဗျာဆိုတော့ကျွန်တော်အဲ့ဒါတော်တော်စိတ်ဝင်စားတာစိတ်ဝင်စားတာဒီကောင်တော်တော်စိတ်ဝင်စားပါလားအဲ့တော့သူပြောသွားတဲ့ဒီဂျူလီဘစ်ရှော့ပြောသွားတဲ့ဟာလေးကိုကျွန်တော်ပြောပြမော်ဖြစ်ပြမယ်နော်သူက zero sentimentality ပေါ့အရှုံးနိုင်တော့အနိုင်ဆုံးတွက်ချက်ပြီးတော့သူကဒီအနိုင်ဆုံးတွက်ချက်မှုတွေနဲ့လုပ်နေတဲ့ဟာကိုအစားအဲ့ဒါကိုကြော်လွားပါအနိုင်ဆုံးတစ်ဖက်တစ်ဖက်အနိုင်ဆုံးတွက်ချက်မှုကိုကြော်လွားပြီးသွားပါဆိုပြောတယ်နော်ဆိုတော့ကျွန်တော်တို့နိုင်ငံမှာအနိုင်ဆုံးတွက်ချက်ပြီးသွားနေဘယ်သူနိုင်မှာလဲစစ်တပ်လား NUG လား EU လားဘယ်ဖွဲ့စည်းလဲအဲ့လိုမျိုးပြောနေကြတယ်ဒါပေမဲ့အဲ့ဒီအနိုင်ဆုံးတွက်ချက်မှုတစ်ဖက်ဖက်ကနိုင်သွားရမယ်ဆိုတော့အနိုင်ဆုံးတွက်ချက်မှုပေါ့အဲ့ဒါကိုကြော်လွန်ပြီးတော့စဉ်းစားကြဖို့အဖြေရှာကြဖို့လိုတယ်ဆိုတော့သူကပြောတယ်တဲ့နော်ဆိုတော့သူအနေနဲ့နောက်တစ်ခေါက်လဲပုံစံမှုကြီးနဲ့သူတွက်တွေ့ဦးမှာပါတဲ့ဆိုတော့ဘာပြော
သူနဲ့နောက်တစ်ခေါက်ပြန်လာခဲ့လို့ရှိရင်တော့ပြန်လာခွင့်ရခဲ့ရင်တော့ဒါသူဒီဘုံကြီးတဲ့သူတွေချာမှာပြန်လာညီနိုင်သဘောတူမှုကြီးရှိနေလို့ပြန်လာခွင့်ရတာလို့ပြောလို့ရတယ်ပြောရင်ဘာတွေကိုလို့သွားမလို့မသိဘူးနောက်တစ်ခုကဘာထပ်ပါပဲလဲဆိုတော့သူကမြန်မာနိုင်ငံဒီမြန်မာဒီဘုံကြီးတဲ့တွေ့တယ်ရာနဲ့တွေ့တယ်လို့ပဲတဲ့သူအနေနဲ့ NLD နဲ့လည်းသူတွေ့တယ်တဲ့ NUG နဲ့လည်းတွေ့တယ်တဲ့နော်တိုင်းနယ်လည်းနိုင်ငံဖွဲ့စည်းနေမြန်ပါဝင်မြန်မာနိုင်ငံရေးမှာတက်ဆိုင်မှုအလုံးစုံတွေ့သွားပါတယ်တဲ့သူအနေနဲ့တော့ဒီဘက်လိုက်မှုမရှိဘဲအလုံးမြကြီးတိုက်တွေ့ပြီးတော့သူကပြဿနာအဖြေရှာဖို့ပဲမတူပွဲပြအနေနဲ့ရှုတော့ပြဿနာဖြေရှာဖို့သူတူကြိုးစားနေတာဆိုတော့ကျွန်တော်တို့ပို့ပြီးတော့ကိုဒီကိစ္စမှာတော်တော်အံ့ဩစရာတွေဖြစ်လာတယ်လို့ကျွန်တော်တို့ကပြောလို့ရတယ်ဘောနော်ဆိုတော့တော်တော်လေးဒီဂျူလီဘစ်ရှော့နဲ့ဘုံချုပ်ကြီးရဲ့တွေ့ဆုံမှုကကျွန်တော်တို့လာမယ့်ရွေးကောက်ပွဲတွေနဲ့နောက်လာမယ့်အခင်းချင်းတွေအတွက်လှပတဲ့အနာဂတ်တွေဖြစ်ဖို့အတွက်များလားလို့တော့ကျွန်တော်တွေးမိတာတွေးမိတာဘာလို့ဘုံချုပ်ကြီးမြောက်လိုင်းအနေနဲ့ကတော်တော်လူလက်ခံတွေ့ဖို့နောက်ပိုင်းမှာမဖြစ်နိုင်တော့ဘူးဘာလို့ဆိုတော့အနောက်အုပ်စုရဲ့လက်ဝေခံတွေကိုသူတွေ့ဖို့တော်တော်သူစဉ်းစားရတယ်မှာပါလားဘာလို့အရင်အချင်းချင်းလုတ်ခဲ့တဲ့လောက်ရတဲ့ကြောင့်သူကစဉ်းစားတာလေအခုအဲ့လိုအစာအဲ့ဒါအစာကလက်ခံတွေ့ဆုံလိုက်တယ်ဆိုတော့ဂျူလီဘစ်ရှော့ဘက်ကလည်းဘာတွေဂရီကိုပေးပြီးမှဘာတွေတော့ထုတ်ပြန်မယ်ဘာတွေတော့မထုတ်ပြန်ဘူးဆိုတာမျိုးဂရီကိုပေးခဲ့ပြီးမှသဘောထားကြောင့်တွေ့တယ်လို့ကျွန်တော်တို့ပြောချင်တယ်နော်အဲ့ဒီမှာ Zero Sum Mentality ဆိုတာကတော့ Mentality ဆိုတာကတော့တော်တော်လေးအဲ့စကားလုံးကတော်တော်တာသွားတယ်ဗျဟိုတာသွားတယ်ပေါ့နော်အနိုင်ဆုံးတွက်ချက်တဲ့ယူဆောက်ကြော်ပြီးတော့စဉ်းစားကြဖို့လို့ဆိုတာတကယ်တာသွားပါတယ်ဒီစကားကတော့နော်ဆိုတော့အဲ့ဒီသဘောလေးရောစိတ်ဝင်စားဖို့ကောင်းတဲ့ကိစ္စလို့ပြောရမယ်အဲ့တော့ဒီတွေ့ဆုံမှုကတော့လာမရွေးကောက်ပွဲရဲ့အနာဂတ်လာလာကိုလက်ညှိုးထိုးပြနေလို့ဖြစ်တယ်ခုကဲနော်ဒါကတော့ပြောင်းလဲပြောင်းစားကြုံမြင့်စကားဖြစ်ပါတယ်နော်အဲ့တော့ဒီတွေ့ဆုံမှုကလည်းပေါ့နော်ဘလို့ကြောင့်ဆိုတာတော့တိကျတော့တင်းတော့မထွက်သေးပေမဲ့လေပေါ့နော်ဘာပဲဖြစ်ပြောဒီထိုးစစ်ဒီအခုတိုက်လိုက်တိုက်တဲ့ဟာတွေအားလုံးကိုတော့အခုချိန်မှာအကျိုးမဖြစ်ထိုးစစ်ဆိုတာသိရပါတော့နော်အဲ့တော့သူလာလို့စစ်ကောင်စီဘက်ကစစ်ရက်သွားတယ်ဆိုမှမရှိဘဲနဲ့နော်သူထိုးစစ်ထိုးနေတယ်ဆက်လက်ပြီးတော့တိုက်နေတယ်ဆိုတာတွေ့ရတယ်ပေါ့နော်အဲ့ဒီရခိုင်မှာဆိုလည်းအားလုံးမြင်တဲ့အတိုင်းပဲအဲ့တော့တော်လိုင်းရေးတပ်ဖွဲ့တွေနိုင်ပြီးသွားမှ sorry ပါလို့ပြောလို့မရဘူးနော်အခုကတော့တော်တော်များများနိုင်နေပြီတို့အစကနေကဒီ2021ဒီရေကင်းစပ်ဖြစ်ပြီးနောက်ပိုင်းမှာ sorry ပါဆိုပြီးမှအားလုံးကိုတောင်းပန်ပြီးတော့လုတ်တင်တာလုတ်လိုက်မယ်ဆိုရင်တော့ပြီးသွားပြီပေါ့နော်ဒါပေမဲ့အခုချိန်မှာ၃နှစ်၄နှစ်လောက်ကြာခဲ့ပြီလူတွေလည်းတော်တော်များများကခံစားတဲ့နေရာခံစားပြီးပြီပေါ့နော်ကြာရှုံးတဲ့နေရာကြာရှုံးပြီးပြီဆုံးရှုံးတဲ့နေရာဆုံးရှုံးပြီးသွားပြီနောက်ထပ်ဆုံးရှုံးတဲ့နေရာလည်းမရှိတော့တဲ့လူတွေလည်းအများကြီးဖြစ်ကုန်ပြီအဲဒီလိုချိန်ကြမှာပေါ့နော်အာတို့ဒီလိုဇပွဲဝိုင်းကိစ္စတွေပြောတဲ့အခါမှာတော့ဘယ်ပြည်သူမှကျေနပ်မှာမဟုတ်ဘူးပေါ့နော်အဲ့တော့ဇပွဲဝိုင်းဆိုတာတော့ဖြစ်လာပါလိမ့်မယ်ဒါပေမဲ့စစ်ကောင်စီလိုချင်တဲ့ဇပွဲဝိုင်းတော့ဖြစ်မှာမဟုတ်ဘူးဆိုတာပြောရင်းနေပေါ့နော်ဒီညအတွက်သတင်းလေးကဒီလောက်ပါပဲနော်အစားဆုံးကြည့်ပေးသူရောက်စီတိုင်းသူပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံကြပါစေစစ်ဘေးရေဘေးဖက်စစ်မင်းတော်နဲ့ဘေးကနေကင်းဝေးကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ